ဟုတ်ကဲ့မင်္ဂလာပါ MGM ရချောဖို့ရပါရှင်ဘယ်ချင်းလောက်ရောက်လဲသိချင်လို့ပါရှင်တမရောကာကွယ်ဦးသီးချုပ်ဘုချုပ်မူကြီးမင်းအောင်လှိုင်ရဲ့ရွေးကောက်ပွဲအကြံပြုချက်ဆိုတဲ့အချက်6ချက်ပါတဲ့စာရွက်တွေကိုအပြစ်မှာဖြန့်ဝေနေတာဟာကြီးညိုလို့ဝေတာဖြစ်တယ်လို့တရားပွဲတွေမှာပြိပဌာန်းစာအုပ်တွေဝေတာကိုဥပမာပေးပြီးတမရောရဲ့ပြောရေးဆိုခွင့်ရှိသူကပြောကြားလိုက်ပါတယ်အခုလို့ဖြန့်ဝေဖို့တိုက်ရိုက်ညွန်ကြားထားတာမရှိဘူးလို့လည်းဒီကနေ့ပြုလုပ်တဲ့တမရောသတင်းစာရှင်းလင်းပွဲမှာမြန်မာနောင်ရဲ့မေးမြန်းမှုအပေါ်ဖြေကြားခဲ့ပါတယ်တိုက်ရိုက်ညွန်ကြားတာမရှိပါဘူးကျွန်တော်တို့ပြောချင်တာခမရဟွာလီမာပေါ့နော်တရားပွဲတွေမှာတရားပွဲတွေပေါ့နော်ဒါဒါကျွန်တော်ဘုရားဘာသာဘုရားဘာသာတရားပွဲတွေမှာအရေးဆောက်တော့ပထမ်းဆောက်တော့ဝေတာမြင်ဘူးလားအဲ့ဒါဘာလို့ဝေတာဘုရားဝေခိုင်းလို့ဝေရတာကြီးညိုလို့ဝေရတယ်ဗျာဒါပြောလို့ရမှာကျွန်တော်တို့ကတမရဘက်ကညွန်ကြားထားမျိုးတော့မရှိဘူးဒါပါပဲဟုတ်ဒီအကြံပြုချက်ဟာဘသူကိုဘယ်ပါတီကိုမဲပေးပါလို့ပြောထားတာမဟုတ်တဲ့အတွက်တမရော်သားတွေအနေနဲ့နိုင်ငံသားအခွင့်အရေးအရလွတ်လွတ်လပ်လပ်မဲပေးပိုင်ခွင့်ရှိတယ်လို့လည်းဆိုပါတယ်တမရော်သားတွေအနေနဲ့ဒီမိမိရဲ့နိုင်ငံသားတွေရဲ့အခွင့်အရေးတိုင်းပဲလွတ်လပ်စွာမဲပေးပိုင်ခွင့်ရှိတယ်လို့ကျွန်တော်အကြိမ်ကြိမ်ပြောပြီးဖြစ်တယ်အခုနပြောတဲ့ခင်ဗျားတို့ပြောတဲ့တမရော်ကာဝူရုပ်ရဲ့ဒါ6ချက်ဆိုပါသည်ခင်ဗျားတို့အဲ့ဒီပုံမှာပဲလိုက်ပြောကြကြတခုချင်းဆန်းစစ်ကြည့်ပါလေဘယ်သူ့ကိုမဲပေးပါလို့ကျွန်တော်ပြောထားတာမရှိဘူးဒါလိုမျိုးဖြစ်တင်တယ်လို့ပဲအကြံပြုထားတာပဲရှိပါတယ်လာမယ့်ရွေးကောက်ပွဲမှာဝရဒသား၅မြို့နယ်နဲ့ရခိုင်တပ်မတော် AA နဲ့တိုက်ပွဲတွေဖြစ်ပွားနေတဲ့ရခိုင်ပြည်နယ်မြောက်ပိုင်းမှာရွေးကောက်ပွဲကျင်းပရင်းနဲ့ပတ်သက်လို့တော့ရွေးကောက်ပွဲကော်မရှင်ကိုအကြံပြုထားတာရှိတယ်လို့တပ်မတော်ဘက်ကပြောပါရယ်ခင်ဗျာ